ကျွန်တော်ဒီဗီဒီယိုမှာတော့ကျွန်တော်ကွန်ပျူတာထဲမှာကိုပြောက်ဖိုဒါလေးတွေဖန်တီးတဲ့နေကိုပြောပြပေးသွားမှာဖြစ်ပါတယ်။မင်္ဂလာပါတော့1ကနေပြန်လေးကြိုဆိုပါရစေ။ကျွန်တော်အခုဒီဗီဒီယိုမှာတစ်ခါလေကြာရင်ကျွန်တော်ကွန်ပျူတာထဲမှာထည့်ထားတဲ့ကိုယ့်ရဲ့ file တွေကိုသူများမမြင်စေချင်ဘူးမဖွင့်စေချင်ဘူးဆိုလို့ရှိရင်အခုပြောပြမယ်ကိုပြောက်ဖိုဒါလေးဖန်တီးပြီးတော့အဲ့ထဲကို file လေးထည့်ထားလို့ရတယ်ပေါ့နော်။ပုံမှန်အဖြစ်တော့ file တွေကိုကျွန်တော် highlight ရတယ်ပေါ့။အခုနေ့ကကျတော့ hide တာမဟုတ်ဘဲနဲ့ဒီကောင်ရှိနေတယ်ဒါပေမဲ့မမြင်ရအောင်လုပ်တဲ့နည်းပေါ့နော်။ဆိုတော့အဲ့လေးကိုကျွန်တော်ပြောပြပေးသွားပါမယ်။အရင်ဆုံးကျွန်တော်တို့ဒီကို folder ဆောက်ချင်တဲ့နေရာလေးမှာ right click နယူရဲတော့ပါပြီးတော့ folder ပေါ့နော်အဲ့ဒါလေးကိုကျွန်တော်လောလောဆယ်ဘာလုပ်မလဲဆိုရင်နာမည်ပေးတဲ့နေရာမှာကျွန်တော်တို့ကဘာနာမည်မှမပေးဘဲနဲ့အခုလို cursor ပေါ်နေတဲ့ချိန်မှာ order 0160 order 0160ဆိုတာလေးကိုနှိပ်ပါနော် order key ဖိထားပြီးတော့0160နှိပ်ပြီးတော့ enter ခေါက်ပါခေါက်လိုက်ရင်သူကနာမည်ဘာမှမရှိတော့ပြီးသွားတဲ့ခါမှာဒီ folder လေးပေါ်ကျွန်တော် right click ပြီးတော့ရင်ကျွန်တော်ဘယ်ကိုသွားမလဲ property ကိုသွားပါproperty သွားပြီးတော့ရင် customize ထဲက chain icon ဆိုတဲ့ထဲကိုဆက်သွားပါအဲ့တော့ကျွန်တော်အဲ့မှာ icon လေးရွေးမယ်ပေါ့နော် icon မှာကျွန်တော်တို့ကလုံးဝဒီလိုမျိုး blank ဖြစ်နေတဲ့ဟာမျိုး empty ဖြစ်နေတဲ့ဟာမျိုးကိုကျွန်တော်တို့ထောက်ပါ okay နှိပ်ပါဒါဆိုရင်ဒီကောင်ကရှိနေတယ်ဒါပေမဲ့ကျွန်တော်တို့ပျောက်နေတာဖြစ်ပါတယ်အဲ့တော့လုံးဝပြက်နေတာလားဆိုတော့လေမဟုတ်ပြန်ကျွန်တော်တို့က icon ကျွန်တော်တို့ကဒီလိုအပုံမဟုတ်ဘဲနဲ့ blank ဖြစ်နေတဲ့ပုံစံမျိုးတနည်းအားဖြင့်အောက်ခံတွေကိုရောတဲ့ပုံစံမျိုးလေးထားလိုက်တဲ့အခါကျတော့ဒီကောင်ပျောက်နေပါတော့အခုဆိုလို့ရှိရင် folder ကရှိတော့ရှိနေတယ်ဒါပေမဲ့မမြင်ရဘူးပေါ့နော်ဒါပေမဲ့ကိုတိဆောက်ထားတဲ့သူပဲမြင်မှာပေါ့တခုတော့ရှိတယ်ကျွန်တော်ဒီမှာ control A တွေပါတွေနှိပ်ပြီးတော့ select all ပေးလိုက်မိတယ်ဆိုလို့ရှိရင်တော့အဲ့ကောင်ကပေါ်နေမှာဖြစ်ပါတယ်နော်အဲ့တော့ကိုက screen ပေါ်မှာကျွန်တော်တင်ထားခြင်းလည်းရတယ်တခြား file တစ်ခုခုပေါ့နော် file folder တစ်ခုခုလည်းဒီကောင်ဖတ်ထားခြင်းလည်းရတယ်ဆိုတော့ဒီကောင်ကို double click နှိပ်လိုက်ရင်တော့ကျွန်တော်တို့ folder ဖွင့်တဲ့ပုံစံတိုင်းပဲထဲမှာ file တွေမြင်ရမှာဖြစ်ပါတယ်